Bhikkhuya, Varuda Mukhana, Varuda Bhagana, Varuda Mukhida, Alleluia. Bhagavata Mukhuya, Tamalu Piano, Vekana Ngavi, Tukhuya Bhikkhana, Lua Ta'andi, Varuda Mukhana, Tukhuya Bhikkhana, Tia Lua Ta'amuja, Kangli Kwa, Varuda Abhagamana, Tukhuya Kavina, Tukhuya Jaya Kwaya Ta'amuja, Kangli Kwa, Varuda Mukhida, Tukhuya Kavina, Tukhuya Kavina, Tukhuya Kavina, Tamari Sikhani, Kamehara Pekari Jenny, Kamehara Chile, Sadi Hira Pekaya, Sadi Naga, Para Hira Peka, Para Naga Marana Hira Peka, Sabisa Bhagavata Mita, Sadi Bhisya Kara Marana Sudhara Pas, Sadi Hira Pekari Pekaya, Vishnare, Para Hira Pekaya, Sangwele Malo, ตราสุรโตษาจังเวนโดมะลุกลาสมาปูยินดีจะมรณะโตษาจังเวนโดมะลุราชาปิยามาอุปิสนาวะปิสนาวะลิยะตาราอาจารย์ละอะเต็งอะเต็งมาชื่อว่าตราริยาติฤทธิ์ที่ได้ทะเบนโตษาริยะอันเดวะตาขึ้นเลยเยตราจะตรุตรีเลยเยเตยเยตรุตรีเลยเยเตย ဒုက္ခနာဝပရိဒိဝေသွားပြီးဖြစ်ရခြင်းဒီလကားဒုက္ခဒုက္ခသောဇိငေသောတော်မြေမြေမောင်းတို့ရောက်အတုဒုက္ခအလောမေသောဇိတို့ရောက်ရောခိုးတို့ပူစေလာရောသောဇိမှာတရားတေသနာအာနာတိမေရှိယလူရတာအမိအလောလေးတစ်ခုချင်းတစ်ခုချင်းလက်ကိုမှာ ခန္ဓာငါးပါးအတိအကျနဲ့လွတ်တယ်ခန္ဓာငါးပါးနဲ့ကျင့်တယ်ဝေးတယ်ဒီလိုရောက်လာကြတဲ့ပုဂ္ဂိုလ်များဝါဉာဏ်အကျိုးကိုသာပြီးမြင်လာတဲ့အမြင်လေးမျိုးထုတ်ပြပါရပြီးတော့ကြည့်တဲ့လက္ခဏာပုဂ္ဂိုလ်ရဲ့ဒီအကံနဲ့ဒီအကွက်မှာသဘာဝကျကြတော့ဒီကံတောက်ကြပြီးမြင်လာတဲ့ဉာဏ်တရားကိုဒါရောက်ပြည့်တဲ့တရားဂရမုတ်ရှိရ ก็คือดูคันนาวาติสีลองเพียงคือเพียงมากราเดกาลอาญาติมุสีลองเสยยะมะโชกุลุปาอามีปาริตะมุสนะมุสนะเสยยะมะโชกุลุปาบุญาปาริตะคันดะลุจองก้องดีกว่าปาริตะอัตตะกะมนะอัปปะกะมนะเสขะไปมะ คงยึดเทศยาตามูกาตาริยะตะขันธะเมจังก้องหลีกว่าตาริยะตะมุตตุตะมุตตุตะอะคุขะเตคงยึดตามูกาตาริยะตะขันธะเมจังก้องหลีกว่าอตูลุติปะมาลุเจอะอะตูกาลุเนตะมาลุมะตะติยะนิมิยามาขันธะงายะอะปิยะสุญญะปวงะอาตะ อดีตโกญาญะเมลาเรกาจะโตละตะปูจีนหลอกเพียงเสียเจ็บคิดสู่ตะเปดุขะขะตึงนะเบกางาลุยะตะมะเลยตะลุสึกตะลีปอจีตะนิดีระปาจีอะสึกเลขอเรมาริกะสึกเลขอเรตะลุสึกตะลีปอจีตะมาลุลิตะริยะเจอตะเรตะหะหุญาญะเล ဒီအတိသင်္ကာလူတာပြီးတော့ဒီစိတ်ကြောင့်ဒီကျိုးတကချစ်ကူးလို့ချင်းသူတော့အထောက်အပံ့ရနိုင်တယ်အခုတော့ဘုရားကြတော့တဲ့ညာပူညာကိုအများဆုံးလေလွတ်တကူနဲ့ဥစ္စာပတိပဒါထိတ်တာပညာဆိုတဲ့အများကြီးရနိုင်အဲဒါကြောင့်မနေညာတော့ပြသွားတဲ့သူတော်ဘာမထေရဝိသုဝိသုဒေကာကြီးဘေကြောင့်ထောက်ပံ့လို့ဘေကြီးတို့ထောက်ပံ့လို့ဘေစီရနာထောက်ပံ့လို့ ကြောက်ကြရကိုရောမြတ်ကချူချူစင်ကြပြန့်ရှင်းတဲ့လက်ကင်ပေါ်လေးအကင်ခိုင်းတာနဲ့ကိုင်းဒီစေခဏလူးမဲ့လူးဖို့ရအာသောတရားကုန်ခန်းနဲ့သာလပညာပဋိသံဝိဒပတ္တယဟန္တာဖြစ်တယ်လေအလွန်များများမူလားများပါဗျာဒါကြောင့်သူအကြောင်းထုတ်ပတ်ဒီရှားကြီးတော့အထောက်ပံ့ပေးလိုက်တဲ့တရားမဟုတ်ဘူးတဲ့တခုတော့ကရှင်ရှင်ဖြစ်စဉ်အကားတော့ဥယျံတော်ထွက်လို့
ဒီကဘူးချူကဆွဲရုပ်တရားဖြင့်လှုပ်เสียလက်လိုက်ဘွာလက်တိုင်ဘွာရှာမြတ်မိမိဝင်နေတော့ပထူးကနဲ့ဆွဲပြီးတုတ်လိုက်ပထူးကမှာချူးနဲ့ညီမုံနဲ့အလေးနဲ့ကပ်ပြီးတော့သုံးရရဲ့အငြိအကျဉ်းမြင်ပြီးတာဝေကရှင်းပြီးထိတ်လန့်မိတယ်ဒီထိတ်လန့်တဲ့တာဝေကသေရနာလေးဒီလိုညီးကြီးတဲ့တာဝေကလုပ်ပိတာပါကြီးရဲ့စိတ်တက်ကလေးအထောက်ပံ့ပေးလို့ ယခုမြတ်စွာဘုရားကိုရမနဲ့ပြည့်တော်မူရခါမှာသုခပရိဝရသိတ္တပညာလွယ်လွယ်လေးကျင့်ဆန်းဆန်းသာသာမဉဏ်ပူညာရအာသောတရားဆုံးကရဟနာဖြစ်ဘလောက်တန်ဖိုးရှိတဲ့စိတ်တက်လေတို့လူကြီးဒီရှင်နေနှစ်ခုကျိုးတို့ချိုးတို့လို့အသွင်ထင်တာပါဝိရရတဲ့စိတ်တက်ကမကပါဘူးအပြညာလေးကကြကာဝုလကိုကာအောင်ကာခန္ဓာ၅ပါးရဲ့အပြစ်တွေထက်တဲ့ဝေဝံ ခန္ဓာ၅ပါးကြောက်စရာတွေထက်တဲ့ဝေဝံခန္ဓာ၅ပါးညီးမြှုပ်ထိတ်လန့်ဖွယ်ပြီးအထက်တဲ့ဝေဝံညဉ့်ဉာဏ်တိုင်းသူတို့ခွဲစိတ်ချေးမွှားပြအဲဒီအပြညာတွေကရတဲ့လောက်ကြားလို့ဟုတ်ပြီလေမှန်ပြီလေဒီခန္ဓာ၅ပါးအမြောက်ပြဖြစ်ပေါ်နေလို့ဒီလိုအမျိုးမျိုးသောဆင်းရဲခြင်းနဲ့အပေါ်တော်တွေနဲ့တွေ့နေရအလွန်ပဲဆင်းရဲခြင်းနဲ့တွေ့နေရ ခန္ဓာ၅ပါးကိုယ်ကဒုက္ခဆန်းစစ်ကြည့်တဲ့အခါကျဒုက္ခတုက္ကကဲဒုက္ခအစ်ဒုက္ခတရေကိုတရေသားကြီးခန္ဓာ၅ပါးမလွတ်ခဲနဲ့ဒုက္ခဘယ်တော့မှမလွတ်ဒါခန္ဓာ၅ပါးချုပ်ငြိမ်ချုပ်သိမ်းမှလာရင်ဒုက္ခခတဲ့ကျင်းကျင်းပဲဒါခန္ဓာ၅ပါးနဲ့ဘယ်ခါမှငါလွတ်ရပါခန္ဓာ၅ပါးဒီလိုဆင်းရဲရုံဆင်းရဲခြင်းကြီးမှဘယ်ခါမှငါကြည့်ရလွတ်ရပါကြည့်ခဲ့လွတ်ခဲ့တော့က
buga kong di zwa. Ta khana ngaba jishin luchin de sinja di po to ta ta mbu si di kumya ta nyan kore. Ta ya. Di mbu si di kumya ta nyan ma. Mani nyaga. Nabadika sa di do. Tu pariye li de tu po la re sure teke ya ta pyo. Kani nyaro. Ta ru uta. Nê dù đang lê nàm bạc. Nê dù đã ạ xin cà bên tinh nhìn gà bà mù gà tà rưu đã chăn đàn nhô bèng tông lì dòa. Ả xin cà bên tinh nhìn gà bà mù gà xì lê trà. Mà nê gà nàm bà tì gà xà bìa rè. Tô gà dì nhè đô rè. Ả lô mè xin gà dì rè dì tô gà. Tô tô gà cà bên nô bà bè xà nè ngà lô yà bà anh nít. Nàm bà tì. ตาริตะมุสนะไอ้ตาริตะมุสนะสุรายะโททุกข์ทัตติเสียจีเนี่ยอบรวยอลนเมเสียจีสุรายะตบาวะนี่พระเจ้าผิดมะนิญญาปะตัวได้ตุญญาปุญญาอเนสะสินได้เนี่ยจะจောက်ดอลาลูกแล้วก็อายุนะกานวะขอทาได้เตยาริเสกะเสกะจูซาลาลู ตุกขะทุกขะอติทุกขะคือตบาวะนี่ตันตระอาสาริยะตะนี้จองเสกะเสกะที่จูสงสีดีจาเรอเกตันติแล้วก็ปฏิปริอวิกุเสกะเสกะที่สีตัดโตขันธาอวิกุเสกะเสกะที่สีตัดโตคือเรอายุนะกันนวะดีอยู่โตดีกันเตยาริตะนี้วุฏฏะปาระวุกุตะเลสีตัดโต ဒီကံတရားတွေငါတို့ကျူးကအထုပ်ပြုလို့နေခြင်းကြောင့်ဒါလည်းအခုလိုပဲဒုက္ခဒုက္ခအတိဒုက္ခဆိုတဲ့တရားတွေနဲ့တွေ့နေကြတယ်ဒါတော့လည်းပပတိပြီးပြီးတော့ဘယ်လိုလဲတာရိတ္တမုစ္စနာအဲဒီလိုပဋိဂိရိအတိစက္ကစက္ကဖြစ်စီတာတော့အာယုဝနာကံနဝဆိုတဲ့တရားတွေနဲ့ဝင်လုံးကြောင့်လွတ်သွားမယ်ဆိုလို့ရှိရင်ကျက် ဆန္ဒညွတ်ပြောင်းကောင်းလို့ဆိုတာဆန္ဒတရားတို့ညွတ်ပြောင်းတာဥက္ခယာဆိုတဲ့ပရမတုကနိဗ္ဗာန်တအစစ်ခေါ်လို့တဲ့။ဒါဆန္ဒညွတ်ပြောင်းကောင်းလို့ဆိုတာဆန္ဒအပေါင်းတို့ညွတ်ပြောင်းရဥက္ခယာဖြစ်တော့ပရမတုကနိဗ္ဗာန်အစစ်တို့ရရာကြောင့်ဖြစ်မှာအမှန်ပဲ။ဒါလို့ဖြစ်မှာတော့ဝိတ္တပါရခေါ်ထားတဲ့ဒီကုသိုလ်တရားတွေမကျေးစားပဲအာမထုတ်ပဲနေတော့
ဝိဒ္ဓပါရခေါ်ထားတဲ့ပါဠိကုတို့ညူကျူရာအထုတ်ဘုရားရှင်မိဗ္ဗံရောက်ကြောင်းတရားကောင်းအဖြစ်ဖြစ်မယ်ဒီလိုဖြစ်ရင်ဒုက္ခဒုက္ခအတိဒုက္ခဆိုတဲ့ဒုက္ခဆင်းရဲခပ်ပြီးနေမှာဟုတ်ဘုရားလွတ်မယ်ဒါဒုတိယနာမနဲ့လွတ်မြင်တယ်ဒါကြောင့်သာရိဝတ္တဘုဆနာဘုဆနာရှင်ရှင်မချောကိလ္လောပါမူကသာရိဝတ္တချမ်းသာမြေကြောင်းကောင်းလို့စွာအဲ့ဒါသူပရိယေလေးတဲ့သူမတ္တာ ပြာသာရိဒအပကမနာသုံးနံပါတ်အပကမနာချုပ်ပြောက်တန့်စဉ်ခဲကျင်ပါမူကားသာရိဝတ္တသန္တာမျိုးပြောင်းကောင်းလို့စွာဒါရေကောင်းပြီ၎င်းပါရမီကုသိုလ်ခေါ်ထားတဲ့ဝိဒ္ဓပါရဒီဥတော်မညာပူညာနိဗ္ဗာန်ချမ်းသာရရှိတတ်ရောက်ရှိတတ်တဲ့ပါရမီကုသိုလ်ပြုတော်ကိုလို့ဆိုတော့ဒါလည်းအမှန်ကတော့ကုသိုလ်ပြုတယ်ဆိုလို့ရှိရင်ဖြင့် အဝိဇ္ဇာဒုတိယတဏ္ဍာဒုတိယပိစ္ဆဒသန္တာရှိကြတော့ပုဂ္ဂိုလ်ကလည်းလုတ်ကောင်းတဲ့တရားတွေကုသိုလ်ဆိုတာပေးကြလဲမှတ်ဒီနေရာလေးနားရှောင်လဲမှတ်နားလဲထွေးနေဦးအခုနဒုတိယနံပါတ်နဲ့ပြတာကတရားမဟုတ်သာရိဝတ္တမုစ္ဆနာဆိုတာကဝိကုလေဟိတတဝိသုမတောင့်တာပြီးလုတ်နေတဲ့ကုသိုလ်ကောင်းမှုတွေမှကျွရင်လုတ်ရင်သိတ်ကောင်းမှာပဲကောင်းလို့ဆိုတာကိုဆိုလိုတယ် အခုတတိယနံပါတ်၃ကြတော့သာရိဝတ္တအပကမနံဆိုတာကကောင်းပါပြီနံပါတ်၄တောင်ပြောသလိုပဲဝိသုမတောင့်တာပြီးတော့ဝိကုလေစေတတ်တဲ့ကုတုတရားတွေဝိဒ္ဒပါရခေါ်ထားတဲ့ကုတုတရားတွေမှာလွတ်လို့ရှိရင်ကောင်းမယ်ဆိုတော့ဝိသုမမတောင့်တာပဲနဲ့လုတ်ကြစို့ဆိုတော့ဝိဒ္ဒပါရကုတုဖြစ်ဝိဒ္ဒပါရကုတုဖြစ်တော့ဒီဝိဒ္ဒပါရဝိသုမမှာကြွရကြွတော့လုတ်ရလို့ကြောင်း ပဲညာပူညာနိဗ္ဗာန်ချမ်းသာရရာကြောင်းဆိုတဲ့ရည်ရွယ်ချက်နဲ့လို့တော့ဝိဒ္ဓပါရကုတုဖြစ်ရောအဲဒီဝိဒ္ဓပါရကုတုမျိုးလည်းပဲဘယ်ပုဂ္ဂိုလ်လောက်ကြတော့လို့စီစစ်ကြည့်တော့အဝိဇ္ဇာနုတ္တိယတဏ္ဍာနေဇီဝလို့ဒါကဆရာပြထားတဲ့အတိုင်းအဝိဇ္ဇာနုတ္တိယတဏ္ဍာနုတ္တိယတဏ္ဍာရှိသောပုဂ္ဂိုလ်၌သာလျှင် တဏ္ဍာရှိသောပုဂ္ဂိုလ်မျိုးတာလျှင်ကုတုတရားကိုကျူးစားအားထုတ်လုပ်တတ်တယ်တဲ့လုပ်နိုင်တယ်တဲ့လုပ်ကောင်းတယ်တဲ့အလေအကယ်တမ်းဒီအဝိဇ္ဇာနုတ္တိယတဏ္ဍာနုတ္တိယတဏ္ဍာမရှိဘူးဆိုလို့ရှိရင်လုပ်ပြီးတဲ့ကုတုမခေါ်ကရိယာခေါ်။ဒါကိုယဟန္တာမြတ်ပြုရဲ့ကုတုကြတော့ကုတုမခေါ်တဲ့ကုတုမဟုတ်။ယဟန္တာကြတော့ဘုရားယဟန္တာညာကြတော့အဝိဇ္ဇာနုတ္တိယတဏ္ဍာနုတ္တိယ လောကကင်းကြံဒီဘောကနော်မှန်ပါရဲ့ဆရာအရဒမေနဲ့ပြောခဲ့လို့အရဒမေရာဇေခဏရေအဝိဇ္ဇာတက်ကသေးတန္တရာအမြဲတူစီလေစီတက်တဲ့အဝိဇ္ဇာနဲ့တဏှာဆိုတဲ့ဝိညာဉ်နှစ်ပါးလဲလုံးဝချုပ်လုံးဝပြုတ်ကိုလုံးဝပြုတ်လုံးဝချုပ်နေတဲ့အရဒမေအရဒဘူရတော်မူကြီးကြတဲ့အာသောတရားကုံကယဟန္တာပုဂ္ဂိုလ်များလုတ်တဲ့ကုတုတရားကြတော့ကြည့်တော့ကုတုလိုပဲ ဒါကြီးကကုတုမခေါ်ကောင်းကရိယာလို့သူခေါ်ရဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီနေရာလျက်နာထူးကြပြီခရယာယန္တာညာလေဒီလူငါကလူကလုတ်နေတဲ့ကုတုမျိုးတွေအလုတ်သားပဲရင်းရကျလို့မြင်လိုက်ဒါကြီးခရယာယန္တာလည်းလုတ်တဲ့ကုတုကြတဲ့ကုတုမခေါ်ကောင်းကုတုမဟုတ်ဘူးတဲ့ဒါခေါ်လဲဆိုကရိယာလို့ခေါ်တယ်ဟုတ်လားမှန်ပါရဲ့ဆရာ အဲဒီရေဆိုကြလို့ကရှင်မာသာရိပုတ္တရာတို့ရှင်မောက္ကလန်တို့ရှင်မကတ္တဖရှင်အနုရုဒ္ဓရှင်ဥပါလိအစရိတဲ့အရဟတမေအရဟတကိုယာပြီးတာအာသောတရားကုံကနဲ့ယဟန္တာကုရမကြီးတွေရှင်မအနန္ဒာလို့အဲရှင်မအနန္ဒာဖရပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာယဟန္တာဖြစ်တာ။အော်အာသောတရားကုံကလို့ယဟန္တာဖြစ်တော်မူကြတဲ့မြတ်စွာဘုရားကုရမကြီးမြတ်မောက်တော်မှာမယေမတွက်တော်များကြတဲ့ယဟန္တာကုရမကြီးတွေ
ကြရောကအဝိဇ္ဇာရှိသေးသလားမရှိပါဘူးကြာဒါရဲ့အဝိဇ္ဇာရှိတော့သူတို့ကုသိုလ်လုပ်လို့ဖြစ်သေးရဲ့မဖြစ်ပါဘူးမဖြစ်ဒီတော့သူတို့မေတ္တာပါခေါ်တယ်ကရိယာဟောကရိယာမှန်ရဲ့မှန်ပါရဲ့ဒီသုံးနံပါတ်ကလေးဒီကြကြကြစဉ်းစားသုံးနံပါတ်ကလေးထွေးတော့မှသူဒါရဲ့အာလောတရားကုန်ခန်းတဲ့ယဟန္တာညာအဝိဇ္ဇာတက်ကြီးကိုအရဟတမေတ္တာတက်လိုက်တဲ့လုံးဝပြသွား ပြတော့ဗုဒ္ဓဝေယဝိဇ္ဇာဓမ္မဝေယဝိဇ္ဇာသံဃဝေယဝိဇ္ဇာတွေလုံးလုံးနေတာအမြင်သားဒါကြည့်လို့လုံးနေတာကုသိုလ်မဟုတ်ဘူးတဲ့ဒါကရိယာတွေတဲ့ဒါကြည့်လို့တော့ဒါပုတ္တုရှင်တွေလုံးတော့ကုသိုလ်ခေါ်တယ်မဟုတ်ဘူးပုတ္တုရှင်လုံးတော့ကုသိုလ်ခေါ်တယ်တဲ့ကိုယ်နာကြည့်တဲ့လုံးတော့ကုသိုလ်မဟုတ်ဘူးဒါခေါ်တော့ကရိယာခေါ်တယ်ကရိယာဆိုတာပြုပါမြတ်တာနော်မှန်ပါတယ်ဆရာ
တယ်အကုဒုရသွားပြီခေါ်တယ်အကုဒုရသွားပြီခေါ်တယ်နော်မှန်ပါရဲ့ဆရာဒါကြောင့်တက္ကရာဆရာကဘုရားနိဒီယတဏ္ဍာနေရေဝပုံသာပြီးသင်္ကာရောအစိုက်ရပြီးဟောတာတော့အဝိဇ္ဇာနိဒီယတဏ္ဍာသင်္ချာရှိတဲ့ပုဂ္ဂိုလ်များသာလဲကုဒုကောင်းမှုလုပ်တယ်ဆိုတော့သောသောပြောထားတဲ့ဝိတ္တပါရဝတ်သုံးပါးတောက်တာပြီးလုပ်တဲ့ကုဒုလည်းပဲအဝိဇ္ဇာရှိလို့လုပ်တာပဲဟုတ်လားမှန်ပါရဲ့ဆရာအဝိသုံးကမတောင့်တာပဲနဲ့မညာဖုန်ညာနိဗ္ဗာန်ကြီးရဲ့ပြီးတော့လုတ်တဲ့ကုသိုလ်ကြလည်းပဲအဝိညာရှိလို့လုတ်တာပဲဒီလိုပေါ့လားမှန်ပါရဲ့ဆရာဒါကြီးကဝိသုံးကတောင့်တာလုတ်နေတာကတော့ကုသိုလ်ကြတော့ဝတ်သေးဝင်လဲရတဲ့ဝိသုံးကမတောင့်တာပဲနဲ့မညာဖုန်ညာနိဗ္ဗာန်ကြီးရဲ့လုတ်တဲ့ကုသိုလ်ကြတော့ဝတ်ကကျင့်နိုင်လွတ်နိုင်တယ်တဲ့အကျိုးကတူတူသွားဒါကြီးကဒီကုသိုလ်နှမျိုးနှစ်စားလုံးကတော့အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်မှတာလေလုံတိုင်တဲ့တရားလို့မတနာပိတရားအဝိဇ္ဇာရှိသောပုဂ္ဂိုလ်သာလေလုံကောင်းတဲ့တရားလုံနိုင်တဲ့တရားလို့အဝိဇ္ဇာကျင့်ကြတဲ့ပုဂ္ဂိုလ်ကြတော့ဒီကုသိုလ်ဆိုတဲ့တရားကလုံလို့မဖြစ်ဘူးတဲ့လုံပြန်တော်တဲ့ကုသိုလ်မခေါ်ဘူးကရိယာကျလာသည်နော်မှန်ပါရဲ့ဆရာဒါဘုရားရဟန္တာကလုံတဲ့ဒီကရိယာခေါ်တဲ့တရားတွေကအကျိုးပြုသေးလားမသေးပါဘူးဆရာဘေးသူတို့ကတော့ဒုတိယဘောလည်းမရှိရဘူးနော်မှန်ပါရဲ့ဆရာရှင်နာသာဒီပရိသတ်ရားပြန်ကုန်းပေါ့ဘဝလည်းငြိမ့်ပေါ့နောက်တာဘာဖြစ်ဒီတန်ត្រာတွင်တော့ပြည့်ဘာမှဖြစ်ပြန်ရှိဒါကြောင့်အဝိဇ္ဇာဣဇ္ဇတသနာအဝိဇ္ဇာသင်္ချာရှိတဲ့ပုဂ္ဂိုလ်များသာလျှင်လုတ်ကောင်းတဲ့တရားဆိုတော့ဒီကုသိုလ်တရားဒါရဲ့ဝိတ္တပါရခေါ်တဲ့ကုသိုလ်တရားလုတ်ကြံတဲ့အဝိဇ္ဇာရှိလို့ဘယ်လိုဟုတ်လားမှန်ပါရဲ့ဆရာဝိတ္တပါရခေါ်တာတဲ့ဝိသုံးပါမှာကျွတ်ချွတ်တန်းလုတ်တဲ့ကုသိုလ်ကြလေအဝိဇ္ဇာရှိလို့ဘယ်လိုမို့လားမှန်ပါရဲ့ဆရာအဲဒါကြောင့်တတိယ၃နံပါတ်ကြတော့ခုနကနံပါတ်၁တော့မှတ်ပြီလားမှတ်မိရဲ့နံပါတ်၁တော့ပါတဲ့သာရုဒ္ဓဘုရားနာဘာလဲလွတ်ခြင်းလဲခန္ဓာငါးပါးဟောဒါဒီတိပါဒီငါကူပြောတဲ့အတိအကျသူနာကိုမလဲဘူးမဲမလဲလဲဒီတိတွေလဲပါဟုတ်သိမလွယ်လာဘူးနေရာလေးပြန်စဉ်းစားပါဦးပထမတဒောကတာမုတ်စီယံဒုက္ခဒုက္ခအတိဒုက္ခခန္ဓာငါးပါးရဲ့ဆင်းရဲခြင်းရဲ့တွယ်တွယ်အလွန်မဲဆင်းရဲခြင်းနားရလားနားလားဒါဒီမှာဘယ်ကံငါလွတ်ရပါမလဲကျလို့လားမှန်ပါရဲ့ဆရာတဒောကတာမုတ်စီယံမှန်ပြီမှန်ပါရဲ့ဆရာတော့ထိုးဆင်းရဲခတ်သိမ့်မှကတာဘယ်ကံနဲ့မုတ်စီယံအဟံငါဒီမုတ်စီယံလွတ်ရပါအနီးမမရမမရဥစ္စာရောဂါကပုဂ္ဂိုလ်ညာမှာမြင်လာတယ်တဲ့ဒုက္ခရဲ့ဆင်းရဲကြီးမြင်လာတော့ဘယ်တော့မှငါလွတ်ရပါမလဲသိနေမှာနော်သိနေမှာပါဗျာသိနေမှာလာပြီတာရိဝိဒ္ဓဘုဒ္ဓနာဘုဒ္ဓနာစင်စစ်မချုပ်ကင်းလွတ်ပါမှုကတာရိဝိဒ္ဓချမ်းသာမြေပြောင်းကောင်းလို့ဆိုတာစင်စစ်မချုပ်ကင်းလွတ်ပါမှုကဆိုဘာလွတ်ချင်တာတော့ခန္ဓာငါးပါးဩတခါလေးပြင်းနေတာတို့ကိုပတ်တာဒါရဲ့ဒီပြီဘုရားငါတို့ရပြောပြီမနည်းရလဲပြောသွားမယ်မမလဲလဲဒီလူတွေလဲလဲဟုတ်ပါဘူးတာရိဒ္ဓဘုရားနာမနဲ့ပြေးကြကြည့်တခုနဲ့တခုပြည်ပြည်ပြည်လာတဲ့ဉာဏ်ကြီးတွေခေါ်တယ်တရောဂရမုတ်သေးရနှုံးကတော့ဘယ်ကံကလွတ်ရပါ့မလဲဘာလွတ်ရပါ့မလဲပြောတာတော့ဒုက္ခကတည်းကပါဒီဒုက္ခကမှတ်မိရလားမှတ်မိရပါအဲ့ဒီဒုက္ခကတည်းကဘယ်အမိဖြစ်တာတော့ခန္ဓာငါးဟောခန္ဓာငါးဖြစ်ဖြစ်နားလေနားလားဒီဒါရောခန္ဓာငါးပါးရှိလို့ဒုက္ခဒုက္ခအတိဒုက္ခဆိုတဲ့ဆင်းရဲတွေပေါ်နေရဖြစ်နေရတယ်တဲ့အဲ့ဒီဆင်းရဲခတ်သိမ့်တွေမှာ
ကုဒုကံမျိုးမှကျုခေပါမူကလုခေပါမူကကောင်းလီစွာဉာဏ်တော့
with whom I done at a good to blow. No doubt. With whom I seen a London and a wood about a good to blue, Ludo, Ludo, Mamma, Lodi. And with whom I got soon and London, but we could do Logian or the Gudua. A way that maybe a plan and see the book good and then look at the yard. Lalla, Lalla. Oya nudi ya plana nji ni ya no ki bogo nudi be bogo nyo kore sura pudu zene plika bogo nyo kore pudu zene lode alo nyo ze plika bogo konyo lode alo nyo yere di guru diari no mama reza dalele kanda avit se uma vere se vula yema reza dalele di guru diari juza ni jare pudu zene plika bogo konyo ke lakon bogo rui kanda juza no le doka doka ati doka di suja ne yura yura reza Amanga, eri kudu nyuga. Senze, abitin kara miza nyune dure. Pagilu, toka toka le fiu mawe, ati toka le fiu mawe, kiwula, kima waza. Tajan, eri abitin kara miza nyugu, pisi dade, ati gandido, oiza dadigo, aradamene falaya. Na, mama waza. Radamene chule chule lichin adun kong mawel number 2 chulu daya lagang kana adi padegri adi ku pisi dado pudu zin fika bogu du pilu nyeche dol parmi kudu kodare kudu kuga awiza shido tanda awiza tanda shido pogu dale loge kudu diapi chinga lagang awiza dadi ku radamene pechele ya kong li dwa นั่นแหละมาแล้วครับทีนี้อาจารย์อวิชชาตะกั้นก่อนเอ้อล่ะก็ยะหันตาตั้งล้างเลยอรัตตมะอรัตโกยะตัวเองไล่ก้าวมาเว้ยนั่นแหละมาแล้วครับทีนี้อาลีบะเนี่ยนี่โตปารุฑะอปกัมมนะอปกัมมนะปะเตตริอวิชโกสักกะสักกะพิสิตะโตวาติกะปุคคุปุฑุสิปุคคุโตมันดาไนทีนี้อาจารย์อวิชชาตะจีโกอรัตตมะเนี่ย ชุบจอกตั้นเส้นเพชรญาบามูกาได้ล่ะมาแล้วครับอุจจตะกุตัชเนอุจจตะกุตัชเนบริโรงอ่ะแล้วก็ว่าผู้ว่าครับอืออรัตตมกตัชเนเนาะมามาครับที่บริตัชเนล่ะไม่ตัชเนมาครับไม่ตัชได้ดูปีจะมันเนาะตู้กาลนี้เนี่ยตู้บริเนี่ยตู้ลาล่ะเราชุบจอกตั้นเส้นเนี่ยอุจจตะกุชุบจอกตัวมั้ยชุบตัวมั้ยอุจจตะกุเปี่ยวตัวมั้ย อวิชชาตัจจิตั้นสิ้นเจตวามะสุรุสิ้นไตรกองมาเวเนาะมามาแล้วครับทุบจอกตั้นสิ้นเพชรญาบามูกาลิดาตารุฑะอปกัมมนะอปกัมมนะอวิชชาตัจจิมะวาปุถุสิ้นปุคคุติกะปุคคุโตอิสัตตะตันตาไนอหมันสิ้นชาสีโดอวิชชาตัจจิโกทุบจอกตั้นสิ้นเพชรญาบามูกา ตารุฑะฉันตะญุจองก้องดีสวานั่นแหละมาแล้วครับได้อวิชชาตัจจิคุณะในสรอรหัตตะโกยอกอรหัตตะเมยอกจูได้ด้วยไม่รู้ล่ะมามาแล้วครับมาลูกใหญ่อรหัตตะเมอรหัตตะโกยมากองมาเว้ยเอาล่ะมามาแล้วครับเอ้อตรงนัมเบอร์ 4 นัตตมันเนี่ยอวิชชาตัจจิฉะไล่ลงเพียงทุกข์จอกตั้นเส้นตัวลงเพียงตะมนะก้าวมาเลยคือได้อยู่มั้ยล่ะมามาแล้วครับตะคู่เนี่ยตะคู่จิจิจิเปรตัวตารุฑะนิพพุตังเลนัมบะนิพพุตังอคิขะเตชิงชิงเนี่ยบามูกาตารุฑะฉันตะญะจองก้าวลงตัวอคิขะเตชิงชิงเนี่ยบามูกาลุ้งนัมบะอเนยะเนี่ยโยคะอุตระปุคคุอ่ะปัญญาญินลูกปูจาปัญจาอาถุลู เล่มเล่มผู้ยะลุอรัตตมะอรัตถโหยะลุอาโตเตยะกงกันเนยะหันดาผิดเตลุทาเด้นะนั่นแหละมาแล้วครับปิปิเตจาติกามาวะปิปิตาวะวิปากาวะวุบะนิโยติต้องเยอะกว่าเลยรู้กามาวะปิปิตาวะวุบากาวะวิปากาวะ กามาเวปิริตาเวกัมปู
ကာမဝေသီလသာဝေဝိပါကဝေကာမဝေသီလသာဝေဟောရဝိပါကဝေဒီပါဟုတ်အမဘယ်နဲ့ပြည့်တယ်ဘာမသိဟမ်ကာမဝေသီလသာဝေဝိပါကဝေသုံးပါလို့လားဝေသုံးပါပါဆိုကာမဝေဆိုတာကကာမဘဝတစိတ်ဒီဒီသနဲ့သင်္ခါရဒီကိုဒီသကောင်းစေရနာကံခေါ်တယ်ကုသကအကုသကနော်မှန်ပါရဲ့ဆရာသီလလဝိဇ္ဇာအဝိဇ္ဇာတဏှာရဲ့ဥပါရံရဲ့ဒါခေါ်တယ်အဝိဇ္ဇာရဲ့တဏှာရဲ့ဥပါရံရဲ့ဒါကိလေသာဝိဒေဇာကြီးဝိသုံးပါးမထွက်ဘူးဝိသုံးပါးမထွက်ဘူးလက်ဝိသုံးပါးကကျွအောင်လွတ်အောင်ဝိသုံးပါးကကျွအောင်လွတ်အောင်နော်မှန်ပါရဲ့ဆရာဒီလိုပဲပြောကြစီကြတယ်လူများပဲဝတ္တုံဘကလွတ်ကျင်လွန်းလို့ဝတ္တုံဘလွတ်ကျင်လွန်းလို့ဝတ္တုံဘလွတ်ကျင်လွန်းလို့လားပြောနေတယ်ဝတ္တုံဘနားလေဘာမှမသိဘူးလားမှန်ပါရဲ့ဆရာဝတ္တုံဘဘူးလို့ကာမဝေသီလတာဝေဝိပါကဝေပါကြာကာမဝေသီလတာဝေဝိပါကဝေကာမဝေဆိုတာကုတုကအကုတုကခေါ်ယူနားလေလားနားလားပါဆရာသီလနာခေါ်ယူမှန်ပြီမှန်ပြီရတယ်ကာမဝေနော်မှန်ပါရဲ့ဆရာကာမဝေဆိုတာကံကံကံဝိဝိကဝိတ္တရာကလေခြင်းဟောတယ်ကာမဝိဒီစေရနာသင်္ခါရတွေကြောင့်အမြဲလေရတယ်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါအကြောင်းကိုခေါ်တယ်ဒီလိုလားဝိဇ္ဇာကူတော့ဝိဇ္ဇာတဏှာရဲ့ဥပါရံရဲ့ဒါလည်းလားနားလားဆရာဒီလိုလားဘုရားဘုရားဝိဇ္ဇာရဲ့တဏှာရဲ့ဥပါရံရဲ့ဒီဟုတ်ဘူးဝိဇ္ဇာဗမာလူကျန်တော့ပါတဲ့မသိတာမသိရပါဆရာတဏှာပါလို့လူကျင်တာပါဆရာဥပါရဘာလို့ဒီကအဲဟုတ်ဥပါရဆွဲလာနော်မှန်ပါရဲ့ဆရာဒီကောက်တော့တဏှာလဲလောဘဥပါရလဲလောဘအခုရောဒါတို့မကြရင်ပြုပါတော့ပဋိစ္စသမုပ္ပါဒ်လာပါလိမ့်ဒီနေရာအကြောင်းကြီးလေးပတ်တာပေါ့ကွအဲ့ဒါဝေသုံးပါခေါ်ဥပါကဝေဥပါကဝေဆိုတာဘာရောဥပါကဝေဆိုတာအခုရထားတဲ့ဝိဘက်ကောင်းကြီးကိုရတဲ့ဘဝကြီးဝိညာဉ်နာယုတ်တလားတလားရဏဖတ်တဝေရဏဟုတ်လားမှန်ပါရဲ့ဆရာသာတိစရာမရဏအဲ့ဒါတွေကဝိပါကဝေဘဝအပြည့်ဥပပတိဘဝထက်ဒီတော့ဒီကုရထားတဲ့မိမိရထားတဲ့လူလို့သမုတ်ထားတဲ့အကောင်ကြီးရတာအကျိုးကောင်းကိုပေါ့နော်မှန်ပါရဲ့ဆရာဒုတိယနံတရားနှစ်ပါးတတိယပြည့်အကျိုးတရားအဲ့ဒါကဝိပါကဝေခေါ်တယ်ဒီဝိပါကဝေဝေကောင်းကြီးလာပြီးအကျိုးကောင်းကြီးလာဖြစ်တာဘာကြောင့်လဲဆိုတော့သောဇောပြောတဲ့ကာမဝိနဲ့ကိလေသာဝိတစ်ပါးကြောင့်နော်မှန်ပါရဲ့ဆရာကာမဝိနဲ့ကိလေသာဝိတစ်ပါးကြောင့်တဲ့ကာမဝိကစေရနာသင်္ခါရကံကိုကောက်ထားပါတယ်တဲ့ကိလေသာဝိကတော့အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒါရဲ့ကောက်ထားပါတယ်တဲ့ဒါကြောင့်သူသိချာပြန်ကြည့်ပါလားဟာသိချာပြိချာညာတော့ခန္ဓာ၅ပါးအတိတ်အကြောင်းတရားခန္ဓာ၅ပါးဘာကြောင့်ဖြစ်တယ်လို့မေးရင်အတိတ်အကြောင်းကဘာလို့အဝိဇ္ဇာတဏှာကမှာဩအဲ့ဒါသိချာကြည့်အဝိဇ္ဇာရဲ့တဏှာရဲ့ကအဲ့ဒါကိလေသာဝိနားလေလားနားလားဟုတ်ကဲ့တဏှာဆိုတဲ့ဥပါဒံပါပြီးတတ်မှတ်တာနော်မှန်ပါရဲ့ဆရာတဏှာနဲ့ဥပါဒံထူးသေးတာမထူးပါဘူးဆရာဒီကောင်ကလောကကြီးရတယ်မဟုတ်လားမှန်ပါရဲ့ဆရာဒီရပါ့အဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့တဲ့အတိတ်အကြောင်းတရား၃ပါးကြောင့်ခန္ဓာကောင်းကြီးလာဖြစ်တဲ့ဒီလိုမဟုတ်လားမှန်ပါရဲ့ဆရာခန္ဓာကောင်းကြီးကကြိုးတရားလို့ဘူးလားကြိုးတရားပါဆရာအဲ့ဒီခန္ဓာကောင်းကြီးကခန္ဓာ၅ပါးဥပါဒဝိလို့မှတ်တာနော်မှန်ပါရဲ့ဆရာအဝိဇ္ဇာနဲ့တဏှာကကိလေသာဝေမတူဘူးလားကိလေသာဝေပါဆရာဝိညာဏကံကံကကာမဝေမတူဘူးလားကာမဝေပါဆရာဒါအတိတ်အကြောင်းကဒီတော့သိချာကြည့်လားအတိတ်ကအကြောင်းခံလိုက်တဲ့ဝိကဘယ်နှပါးလဲလို့မေးပဲတော့ပြောပါ၃ပါးပါဆရာဟောဗျာဘယ်လိုဆိုတော့၅ပါးပါဆရာဘယ်လိုလဲဝိညာဏတဏှာပါဆရာအဲ့ဒါဘာဝကာဘာဝတို့ကာမဝေပါကြ။ဩရာချကုန်။ကိလေသာဝေကွာ။ကိလေသာဝေပါကြ။ကာမကုသကအကုသကမဟုတ်ဘူးလား။မှန်ပါရဲ့ဆရာ။ဒါကာမဝေမနေဘူးလား။ကာမဝေပါကြ။ဒါကိလေသာဝေနဲ့ကာမဝေနှစ်ပါးတော့မဟုတ်ဘူးလား။မှန်ပါရဲ့ဆရာ။ကိလေသာဝေနဲ့ကာမဝေတရားနှစ်ပါးပြီးအကြောင်းတရားတွေ။ခုကိလေသာဝေကာမဝေအကြောင်းတရားနှစ်ပါးကြောင့်ဝိပါကဝေဆိုတဲ့ခန္ဓာကောင်းကြီးလာဖြစ်တယ်။နားလေလား။နားလားပါဆရာ။ဟုတ်ကဲ့လား။မှန်ပါရဲ့ဆရာ။ကြည့်ကြည့်ဒါလေ။အာသောတရားကုန်ခန်းတဲ့ကုညဒုတိယနံပါတ်3မှာအဲတတိယနံပါတ်3မှာတာရုဒ္ဒအပကမနာအပကမနာပဋိဒိအစ်စ်ကိုဆက်ကဆက်ကဖြစ်စီတတ်သော
အဝိဇ္ဇာဓာတ်ကြီးကိုထုတ်ပြောက်နှံ့စဉ်အရဒမနဲ့ထုတ်ပြောက်နှံ့စဉ်ဖဲကျင်ရဗာမူကသာရိဟုတ္တချမ်းသာမြေပြောင်းကောင်းလို့ကြွားနော်မှန်ပါရဲ့ဆရာအဝိဇ္ဇာနုတ္တိယအဝိဇ္ဇာတဏ္ဍာမှာသင်္ချာရှိတဲ့ပုဂ္ဂိုလ်များသာလျင်ဝိဒ္ဓပဝိဒ္ဓပါရကုသိုလ်လည်းလုပ်တယ်ဝိဒ္ဓပါရကုသိုလ်လည်းလုပ်တယ်တဲ့ဒါကြောင့်ပုဂ္ဂိုလ်ရှင်တို့တိက္ကပုဂ္ဂိုလ်တို့လုံရဲဆိုတဲ့အဝိဇ္ဇာသင်္ချာရှိသောတဏ္ဍာအဝိဇ္ဇာတဏ္ဍာသင်္ချာရှိသောပုဂ္ဂိုလ်များလုံနေကြဆိုတဲ့၎င်းပါရမီကုသိုလ်လုပ်တယ်ဆိုရတဲ့အဝိဇ္ဇာတတ်ကမပြတ်သေးတော့ဟုတ်လားမှန်ပါရဲ့ဆရာပဋိဂိရိမကင်းတဲ့နော်မှန်ပါရဲ့ဆရာတော့တိက္ကပုဂ္ဂိုလ်ခုနှစ်ယောက်ကြတော့ပဋိဂိရိမကုန်သေးတော့ကောနော်မှန်ပါရဲ့ဆရာရှိနာဇာတိတို့မခေါ်ရဘူးပဋိဂိရိမကင်းတဲ့ဘာကြည့်လို့အဝိဇ္ဇာတက်ရှိနေတဲ့ကုသိုလ်တရားတွေလုပ်နေတာကိုကုသိုလ်တရားဆိုတာလဲအဝိဇ္ဇာတက်ရှိတဲ့ပုဂ္ဂိုလ်မှလုပ်ကောင်းတဲ့တရားတွေတဲ့လုံးလုံးကြီးအဝိဇ္ဇာကျင့်ပြတ်သွားပြီဆိုမှဖြစ်ဒီကုသိုလ်တရားမလုပ်တော့ဘူးတဲ့လုပ်ကြတော့လေကုသိုလ်မဟုတ်တော့အကရိယာမျှဖြစ်တော့တယ်တဲ့ဒါကြောင့်ဒီအဝိဇ္ဇာတက်ကြီးကိုအရဟတမနဲ့ထုတ်ပြောက်နှံ့စေဖဲပြာဘာဘူးကကောင်းပြီဆိုတာတပည့်နော်မှန်ပါရဲ့ဆရာဒါရဲ့ဝိဇ္ဇာတကြီးထုတ်လိုက်ပါပြီလေအရဟတမရအောင်ကြိုးစားလို့အရဟတမရပါပြီလေအရဟတမရတော့ဝိဇ္ဇာတကြီးလည်းပြသွားနော်မှန်ပါရဲ့ဆရာခိနာဇာတိပရိသေလည်းကုန်သွားနောက်မလာတော့သိမို့လားမှန်ပါရဲ့ဆရာနောက်မလာဘူးတဲ့ကတဲ့ကြည့်ကြည့်အဝိဇ္ဇာတကျင်းပြသွားသောအာသောတရားကုန်ခန်းတဲ့ဖယယဟန္တာများပါတိလတဝိကေကာမဝိကေဝိပါကဝိကေဝိသုံးပါးရှိတဲ့အ ਨੇ ကအကြောင်းတရားဒီသောကာမဝိတိလတဝိနှစ်ပါးကကုန်သွားရဲ့တဲ့အရဟတမေကတတ်လို့နော်မှန်ပါရဲ့ဆရာကာမဝိနဲ့တိလတဝိအကြောင်းဝိနှစ်ပါးတော့ကုန်သွားရဲ့တဲ့ဝိပါကဝိကြီးရတော့ခန္ဓာ၅ပါးတော့ဒီတိုင်းပဲရှိသေးတယ်တဲ့နားလည်နားလည်ပါဆရာဒါပေအာလောတရားကုကနဲ့ဘုရားယန္တာများဝိတုမလွတ်လားမလွတ်သေးပါဘူးဆရာဘယ်နှပါလွတ်သွားလဲနှစ်ပါးလွတ်သွားပါဆရာဘယ်ဝိနဲ့ဘယ်ဝိကာမဝိနဲ့ဣတိတာဖွဲ့ဟောတာပါဆရာဒီဟုတ်ဘာကျမ်းတွေလဲဥပါကဝိပါဆရာဒီဟုတ်နားလည်လားနားလည်ပါဘူးဆရာခန္ဓာ၅ပါးဥပါကဝိတုမလားမှန်ပါရဲ့ဆရာဒီယောဂဝိဇ္ဇာပုဂ္ဂိုလ်ညာမှာဆင်းရဲနေအော်လက်ဆက်တတ်တော့အာသောတရားကုံခန်းနဲ့ဘုရားယန္တာများလည်းအဝိဇ္ဇာတကြီးထုတ်ပြသွားတော့မှန်ရဲ့ကာမဝိနဲ့ကြိလတဝိကုံခန်းသွားတယ်လည်းမှန်ရဲ့ဒါရဲ့ဝိသုံးပါးတပါးကြံတပါးခန်းပြီးရဘလူတော့နဲ့ဝိပါကဝိကြီးတဲ့ခန္ဓာကနော်မှန်ပါရဲ့ဆရာခန္ဓာကတရားရှိတယ်မို့လားရှိနေပါရဲ့ဆရာခန္ဓာပြိနေပါမစံမခြင်းခန္ဓာကောင်းကြီးတရားရှိတယ်မို့လားရှိပါရဲ့ဆရာဒါပါဝိကြီးတော့ဝိပါကဝိပါကဟောဥဒါကဝိကြီးဒါဝိသုံးပါးကနှစ်ပါးကလုံတဲ့တပါးကြံတော့ကောင်းပြီလားဟာကောင်းတော့ပါဘူးဆရာအကောင်းကြီးဟုတ်လားအကောင်းနေပါဘူးဆရာဒုက္ခကြီးရလားနေနေပါဘူးဒီတော့ဒုက္ခဒုက္ခအတိဒုက္ခဝိပါကဝိကြီးဟူသောခန္ဓာကောင်းကြီးပါပဲဒုက္ခဒုက္ခအတိဒုက္ခတွေကြံပြီးတယ်ကြံဘူးလားကြံနေပါပြီဆရာအဲ့ဒီဒုက္ခဒုက္ခအတိဒုက္ခဆိုတဲ့ဆင်းရဲခတ်သိနေရဘယ်ပြီးဖြစ်တယ်ဆိုတော့ဝိပါကဝိကြီးကြီးဖြစ်နေတာတဲ့ဝိနှပါတော့ညှင်းသွားပါရဲ့ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါမှာယောဂရာပုဂ္ဂိုလ်ညံမြင်းလာခွင်းလုံးတို့ခွင်းလုံးတို့ဒါဖြင့်လည်းအစစ်စစ်ငါမျော်မှန်းလာတဲ့ဥစ္စာလုံးဝခွင်းလုံးတို့ကိုဘလို့သိအရဒမေအရဒဘူရလို့ဘုရားရဟန္တာဖြစ်ပြီးတိုင်အောင်အာသောတရားကုန်ခန်းပြီးတိုင်အောင်အဝိဇ္ဇာတကြီးထုတ်ပြတ်ပြီးတိုင်အောင်သမတကြောက်ခွေကောင်းတော့ကာမဝိကိလတာဝိပါကဝိဆိုတော့ဝိသုံးပါးနှစ်ပါးကလွတ်ပြီးတပါးကြံပါသေးတပါးကြံသေးဆိုတဲ့ဒုက္ခကြံသေးတဲ့မကုန်သေးဘူးတဲ့နော်မှန်ပါရဲ့ဆရာဒုက္ခကအန္တကရိတကဖိတ်ခွေတောင်းမြတ်စွာဘုရားကိုရောမြတ်ကသူသားတော်တွေများဆုံးမဒိတ်ခွေจิตသားတို့ဒုက္ခကဆင်းရဲကြီးအန္တအဆုံးဝါအန္တဆုံးအောင်ကရိတကပြုကြလောจิตသားတို့ဒုက္ခကုံဆုံးအောင်လုပ်ကြဒုက္ခကုံဆုံးအောင်လုပ်ကြဟုတ်လားမှန်ပါရဲ့ဆရာဒုက္ခကုံဆုံးအောင်လုပ်ကြဆိုတဲ့စကားခင်ဗျားရပမာလို့နားလည်အောင်ပြောတော့ပါပြောတာမိဘညာအောင်ဆိုကြကြပါဟောရတော်လဲတော်ပါဆိုကြခန္ဓာကောင်းကြီးခန္ဓာငါးပါးဒုက္ခရောဒုက္ခကိုဒုက္ခပဲမဟုတ်လားမှန်ပါရဲ့ဆရာ
Tu xin đi ra đâu cả công bằng là công bằng ông già. Tu xin đi ra đâu cả kim bằng là kim bằng ông già. Tại đâu cả công an nữa là ba giờ rồi. Đi. Ôi ya. Khăn này công gì vậy bà lu? Vui vẻ công gì vậy? Cái này vui vẻ công gì bà lu? Vui vẻ công gì là? Đâu vào? Đâu cả mà vui đâu ha? Đâu cả vậy chứ? Đâu cả đi vô đi ra đi đâu? Khăn này làm gì? Nào đây là? Nào đây. Tại vì đâu cả công an lúc bà chú rồi, khăn này công gì này? Đâu cả công an là? Công này làm gì? Khăn này làm gì này? Đâu cả công an là? Công này làm gì? Đấy, đâu cả công an lúc bà chú rồi, bà chú rồi. Khăn này làm công an lúc bà chú rồi. Ừ, khăn này làm lúc bà chú rồi, nhiều lúc già. Nào đây là? Nào đây là chứ? Nào đây là? Nào đây là chứ? Đâu cả đã ăn đang cái gì cả bây quỳ chết ra chết mi đâu đâu cả khát đây ăn đang công sống ở hoa chung nhỉ cái gì cả chú ra gì lúc già lo ăn thuốc già lo để đâu cả còn lúc già đâu cả còn lúc già rồi khán ai chứ này đâu cả công mạng là hả công mạng lúc già khán ai đâu mà đâu cả gì mà phụ là mà mai lúc già cái giờ sinh ra nó mà đi con đã khán ai cố gì mù để bây giờ xin xin à bây giờ chết là đấy nhân dân khó lẽ bây giờ bây giờ cùng nhau cả ba giờ đi đi đến nơi khó đi vào đi ba giờ đi ở ra đi xong mà đi vào đi đâu cả gì lăn xuống ở lối khai đi ra đâu cả gì nhồi lao bùng lao chảo lao ta chú ra khai nó mà mai đâu giờ đâu cả gì nhồi lao mà bùng lao mà chảo lao mà đâu cả gì xét xúc nó lâu nà lao mà đâu cả mà lâu chín ba mà đâu cả ở đây cái gì đặt để xuống ở lối đi của lê chán mà mà đủ chào nhau nó nào cho lâu rồi rồi cái đó bảo là mama là gì cái này tôi luôn được sâu nhau anh chị bảo ngã lâu dài sạch chế nó mama là gì ba đi chào cái này anh đi nhà đi được cái bộ anh cho vào lên luôn này luôn mấy anh em chúng ta vào cái gì bảo ba thế này mà luôn như cái clip cho này luôn nó mama là gì đó đâu cả là anh đang cái gì đó bị quỳ chết ra rồi đâu cả là xin cái khẩu hiệu anh đang công sung cái gì đó chú ra ăn thịt già lo để đâu cả công sung ăn lúc già đâu cả công sung ăn lúc già cái gì à rồi đi ăn công ăn lúc già nào chứ à ra đây mà ra được gì à ra đây mà để uống già cái gì ta lấy được uống già cái gì đó cứ đồ lúc gì đi là chỉ đạo áo già vô cùng lấy ra để uống được cứ đồ lúc gì đi là chỉ đạo áo già vô cả thôn nhà thôn nhà giàu sửa vô cả bà ra sửa cung đồ lấy cái gì là chỉ đạo áo già bà cứ mà lo nghiệp vô mà mai là già vô cả thôn này sửa đi về bón được là bón là áo già đào ye khi lừa đào vô này cám vô nhà bà rồi thoát ra mà mày lo mua là mà mai là già vô bà cả vô cả thôn này là thoát đi áo già hàng ấy giang đi là giang đi áo già cái là gì đào làm công đi vô công đi áo già quần áo mà lo đi vô đi đi áo già đại vui bà cả vui cái này khán nghe không ít tiền đi rồi đâu cả đi đâu cả đi ba mươi là ha ba mươi là gì cái mao gọi là cô ron nhà dinh nhà bên và say mê xin đi cả là để cả mà cô ra ngay ở dưới ta đi xí gì nhẹ nhẹ cô chết ai yêu nề thì cô mua nó mà mao là gì giờ đây ta cô ra là ngay ở đằng quay khán nghe ra trong gì vào giờ đây ta ai yêu thì tự cung trai cầu nhà bông bông nhẹ nhẹ chết nó mà mai là sao? Đại đệ cô lan gì à? Giàn đàu, phải đàu, giàn đàu chứ ba. Tụi bác ta luôn mất đi không? Nào đây là. Nào đây là. Tụi bác ta luôn mất đi không? À, ít tiền cả là lúc để chơi già mà anh luôn chơi già. Thế đó anh nhớ ta luôn mất đi. Ai vậy? Thế cô đi già gì? Bông bông như thế này, anh biết đại đệ con nó suy sang bông bì rồi, trâu đặt tham bao quần sao bị được cô lan nhà tiền bị được bông này được à công việc. Hả là. Mà mai là sao? Hay là vui vẻ trong khán hàng gì đó mà lướt xem, tôi nghe thấy cô nói gì trên đây cô phải gì giàu, à đúng như thế, anh đi ra bông cũng như thế, cái lúc kia người ta đang vui vẻ đó xem bản lại, nó mà mai là sao, vui vẻ cả, vui chơi đi khán đi, ta đâu có đi mua là, đâu có đi là sao, đâu có đi được cái gì đó vào đi ăn khán đi, bao nhiêu khán đi rồi khán đi đâu vui vẻ không chỉ đâu, vui vẻ cả vui cả mà lướt đi luôn, đâu mua là, mà mai là sao, khán đi ăn khán đi. Yo yo la ugra bu gwe nyawa ma o so so a se se de la la drogra muzia taruda muzina taruda apagana nga mien la
Duga duga abhi duga zure sinye kade ni ma bhekai sinye ba. Teke. Lagang duga duga abhi duga sinye jine duwe duwe. Aloame sinye jine zure sinye kade ni gu. Pisi da do kana ngara u. Yuzi yudang bide. Oizale ayin si dolu. Wudumba leze dade kudu diari ma. Siu duwain lu duwain kongmawe namane. No? Mama reza. ดาเยวุฒิมะเลเจ่ได้กุฎูเตียรีจูซาอัธุบะลุเพ่เนี่ยบาลีพิเศษตัดเดกุฎูเตียกะเลยจูซาอัธุอะลุลุไอ้หรออะลุลุเปียนโดเลยอวิชชาตัดชื่อเดปกุญญาตาเลยลุกก้องเดกุฎูเตียรีเด้ดาอย่างที่อวิชชาตัดโดเพ่เป็นเนนี้มามะกะอ๋ออรัตตมะเนชุบไล่ชุบไล่ชอบไล่เมสุรุษิเฟ่ก้องมาเบ้ลูกบาลีอุดาปะกะมะนะนั่นแหละนั่นแหละ ထုတ်သွားပါပြီလေဝိဇ္ဇာတကြီးရဟန္တာလေးဖြစ်ပါပြီတဲ့နော်မှန်ပါရဲ့ဗျာယန္တာဖြစ်တော့ဝိသုမကဘုလုံးကျလွတ်လာဆိုလွတ်သေးဘူးတဲ့ကာမဝေနဲ့ကြည့်လိုက်တော့တပါးကလွီဝိပါကဝခန္ဓာကောင်းကြီးကကြံသေးဘူးကြံဘူးလားကြံနေရတယ်ကြံသေးကြီးတဲ့ခန္ဓာကောင်းကြီးခန္ဓာကောင်းကြီးကြံနေဆိုတဲ့ဒုက္ခဒုက္ခအတိဒုက္ခဆိုတဲ့ဆင်းရဲခပ်သိမ့်ပြီးဘုရားအားဖြင့်ခံရအောင်မယ်တဲ့ ท่านเจ้านะมามาเลยจ้ะดาเมเสียกะเต็งมากวนลงจุมะยิงลีบาล่ะไม่ลุดลีบาล่ะไม่จุดลีบาล่ะโดมะนี้อูล่ะมามาเลยจ้ะดาจ้ะเสียกะเต็งมากวนลงจุลุ่นยิงตัวอ๋ออะเสกะเต็งปิ้งยิงตัวขันธ์ 三大就叫高丽砖，大陆的内古丹，喏，妈妈来噻。你说内古丹，内古丹是个阿弥阿里嘛？我背个的阿切卡丁金银巴布嘎，大陆的三大就叫高丽砖，哪里要背？内古丹阿切卡丁金银巴布嘎是阿切卡丁是啦，都个个背，喏，妈妈来噻。都个个背是啦，看来都个罗啦，都个个。 ขณะเทศน์วิปากะวุปยุตวามะเนาะมามาแล้วจ้ะถ้าอย่างนี้ดูตาขณะปริณิพพานสั่นฤทธิ์ทุกขะขะเตปิญญิบาหมู่กะตารุวะตะสัตตะญุจองก้องนี่ตวาเอาล่ะมามาแล้วจ้ะขณะปริณิพพานเนี่ยสั่นตวาฤทธิ์เยขณะปริณิพพานมาสั่นตวาฤทธิ์วิปากะวะละปยุติเลละวะนะตะมาวะก็ชุบิดา เลสิจันนี่เด้วิเปกกองขอถ่าเด้ขันธ์5บาที่ดอวิเปกกองนี้ชุบวิปากะวุจิปลุกไว้ตะนี้ขันธ์5บาชุบกว่าโลขันธ์ปริณิพพานสั่นละยะตาริวุฒะชันตาญุจองกองนี้ตัวชันตาญุจองสรชันตาตะกะญุจองกว่าอุกขะยะอุทุเรชันตาตะกะญุจองกว่าอุกขะยะญุบาโลไม่ล่ะเอไม่ล่ะเนาะมามาครับ เอชันดาอีพี่ๆตรงเสร็จตรงว่าชันดาเนี่ยมามาเนี่ยอกุลุอุกขะจ้ะเนาะมามาแล้วจ้ะอยู่จักกันจ้ะสัญญาอุสาเปจ้ะดาวชันดาเนี่ยเปล่าสุดาชันดาเดกาฤญุบจ้องอย่าอุกขะยะจิตตปรมัตตุกะนิพพานะตะอสิปริยะมั้ยสุยกองนี่ว่าดิโลเนี่ยเนาะมามาแล้วจ้ะเอราจ้ะอุเมตตามามาขันธนาอุปิสนาวะ ทุกขทุกขอติทุกขตโรกรังปุเตยตารุตะมุจนาตารุตะอปกณตารุตะนิพพุตาเอวมุจนานุปัตตนาโพธิปิกมะตะญาณาเอวอิโตมุจนานุปัตตนาผ่องแจ่มชื่นทุกข์เจ็บมาตื้นเลยอะอคุณโหญโญเล่มละต้องตะชิงชิงจึงติโพธิปิกมะตะญาณาโพธิปิกมะตะญาณนี้เนาะมามาแล้วจ้ะ โบสถ์ดุกมะตัญญาปีတော့တို့ပါလေကပฏิသင်္ခာညာသွားကြလीเนาะမှန်ပါရဲ့ဗျာပฏิသင်္ခာညာပြီးတော့သင်္ခါရုပ္ပကညာသင်္ခါရုပ္ပကညာပြီးအနုလောမညာအနုလောမညာကျတော့မဲ့ဝင်တဲ့ခိတ်ပေါက်ပါပဲခိတ်မီပြောတယ်ခိတ်ခိတ်ခိတ်ဝင်မယ်เนาะမှန်ပါရဲ့ဗျာတော့ညာစေဘသမထနာညာကစပြီးတော့မိမိတို့သင်ကြထားတာလေးတွေဒီဒီခါကြပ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 ြီးတော့စဉ်းစားပြီးစဉ်းစားပြီး တံပိုးလေးထားပြီးအမှုလေးအပမဲ့မနေကြနဲ့တို့များသည်ပေးပြီးလို့တရက်တရက်ကြည့်သေးတယ်အခု
lê đại gia sư rô bia yi, nhau nôn sư rô bia yi, mà nê nha, xe nà yi chinh hạt chân nà mù lê rê, vò vò chú yu sư nhìn chê yu chân nhằm mà mà nê, gì lê thà rê, tù nhá trên chú lạ bò gà tò, ô vò rà ám yê ràng khá, thông mà sạc yô chá lê, bê lù nì, bê lù thái, à lù lù nì đà gà, yô lạ bì rê, nà yi sà bì rô, bên ông rồi bây giờ này lâu lâu xưa ra để yoga upa miara để nhớ chi yoga ya để cho nó bắt được yoga, bây giờ nhớ chi yoga ya qua ba chỉ sao lúc bây giờ qua đây, cái nhớ chi này yoga ya đã đến na này yoga ya đã đến, tu nhà này bên na yoga ya luôn na lưu đi đấy, mà nick anh lên ngã mà đấy, thì lúc ấy bên mà nó, nhà này ai lúc đi xuống đó cháu ta xem bây giờ hôm nay đi nhà cháu anh đi bù la ra. Chúng ta ốc thật chuyện yếu cố giả cụ tên này đi đấy đấy. Nào dục đi áp dụng rình lý đoá là. Ngã mê đoá lý đoá mạng đi vũ đấy. Chúng ta yếu lưu nhạc về chăm bằng ngã chuyện rình lý đoá. Cô cụ bà dì mạng đi vũ đấy. Tô nhạc lý đoá nhạc yếu bì. Đã chăng. Bà dì rãi yếu dì dì đoá mì đoá quá đấy. À cụ lưu bà chăng này anh yếu rãi lưu đoá lý nhu sửa. Yếu sĩ lê yoga yá rà đê đấy. Nà lê yoga yá rà đê đấy. Cô cha mai về cô lê lê sao giờ này lâu hết, số mà giờ anh nhớ giờ vô cha, à cô lê mama mà già này rồi, anh nói mà già vào, nó mama là già, thế giờ bây giờ này rồi vô này, chú mày để tao uống trà khăn đi già, chú nhà này, đồ rồi sinh ra chín giờ bị rồi đi uống cà phê, uống rượu đi phát giác rồi, sinh ra bây giờ này cái nhà này nhà thứ bảy rồi ba, thì bây giờ chỉ rồi giờ nhà nó uống bò, là abu da giờ. Thì vì à đôi bà cậu mà phiền được lắm, mà phiền phu đấy thì nhiều lắm. Tây à, nè cái xe nè biết chi ông chi, lúc ấy lúc này cái tây à chi chi ông chi cái bút nó. Má má là sao? Tôi ở đâu có lẽ bao giờ này uống gì em này chán nản như thế cả mà, anh đi đây à sao tao à tua à la, à sao giờ à ya ya u, tâm nhà này à tiền nhiều rồi đấy, à về nhà sao, ông sao, con sao, tôi ở đâu phụ tiền như thế, bao giờ như thế uống đàng khai nhà này cả mà. Bí mì yô bó sa mì dì dà nè lù. Tao sửa bí ái mì nè gà mù lì nì nè mè. Mì nè nè xe nà yì lò. Sàn lù mù lè lù chà lè yè sè kì à. À nhà dì. Tao gà phì bà rè thay lạm bà rè. À thù dì dì nè tù lù dò bà rè. Tà nhò lè thà lè dìo dìa mì dì. Tà dà. Dà sà dà kù rò mì à bà rì à dì tà gà nà rò dì mà. Mang lì mì yù bì lù xì yè dù dì à bà khô gù lù. Tà gòn thù nì rà bà chàng lè lù. Thì dù rộp giá ý dìa công chí dù đi bà bè, tát đi bà bè lì, nó? Mà mà là sao? Bí đi kà ảy ám lè bíu giám sĩ. Bí đi kà ảy ám lè, bí đi kà bà rù khó lọc dè, bó gù dì dì. Bí đi kà bà rù ít tì bà lì. Bí đi kà bà rù sù rà lè mạ thà dạ. Bí đi kà dhra sù rè gông nhé, bí đi kà bà rù sù rè gông nhé, tì khá yì dì. Bí đi kà dhra sù rà gà, bí đi kà tò mô sàu nè, bó gù lù, dù rù khó lè. Nào, mà mà là sao? Ở đây, bí đi gà tông bố sau này xưa ra. Nhàn chết tàn này, nhàn ảnh lý chết tàn lưu xuyên thì bí đi gà tông bố nâu á diện ngông bí chết mà thay. Bí đi gà tông bố bíyàn bíyàn này, bí đi gà tra xưa này phùy yá bà rè. Nào, mà mà là sao? Đã vì thế, bí đi gà bố mà chuan chuyện lấy mà mì, ưu nê chè ảnh dụng dụ áp dụng chú rùi tìm đáy nè. Ú bà nê dì à chá chán rò yá chá mà yá rè. Đào, bí đi gà tông bố sau này xưa này gồm yá bí thế. Bí đi gà bà rù xưa này gồm yá bù khê. No, mà mà là sao? Bí đi gà bà rì vù xù ra, bí đi gà tông bùng. Ô bè gàn dì bè gàn, tàn tà phè khao, tàn tàu lì mà rò mù ra mà bí đi gà bà rì vù khó rè. À cù nhò nô xì rò phía dì mìa hà, tạp lá gà nà lâu nhẹ. Bà mà dì ao bè ạ thè bè, tạp lá gà nà lâu nhẹ. À thà bì gù yà bà rì dì lá gà nà khao gà bù gù khó rè. Tà yà bí đi gà bà rì vù, tì bí đi gà bà rì vù khó rè. Bè nì à thì bí đi gà nè bà dè lì xì hẹn chuyện gì linh mà lên đi à mà tan được phải cả tan được đồng người bốc bùi gì luôn đó mà là sao? Tụi bên mà gì chú xe rô phía gì vậy? U bàn đi đi anh đi đây ta cái nào rồi gì? Nên này đi mà chút chút tiền mà gì mà chi áo, dầu liệu gì mà chi áo, chắc gì tiền đi? Cái này thì chi áo, sáng sớm thằng huệ là để công chí du đi lại thu áo mới bị đó, làm nhiều lên làm nhiều đấy. Rồi phía gì bỏ thu tiền, chịu gì cả là chi đấy? Ở bây giờ thì ta đang yêu cầu thì ông chủ gia bán ra để sau đó mua lại để công chí du lịch đấy, à chú thâu vào bây giờ biểu được công nhân giám sát vào ba giờ đấy, tất nhiên đi là sa cha gì đều sa cha ấy, nó mà là sao? Ở đây mình đi mà tiền nhà cha yêu mà tiền nhà cha, mình đi nhà xe nào đi mà tiền nó mua được luôn cha,
ဒါကြောင့်အားလုံးတူတူငါးငါးဆိုတဲ့လူကများလဲဒီနေရာမှာတတိတာကြီးကယူကြပါလို့တို့တော့တော့ကျေးဇူးကြီးမားတဲ့သီလကုံတမာရီကိုပညာကုံအားဖြင့်ထင်ရှားကြော်ကြတော်မူသောတပါဒနာလုံးရဲ့အာဟုရာအာကိုအာထရာပီကိုရာဖြစ်တော်မူတဲ့တော်ဖရာကြီးရှင်လေအနိစ္စဝဒသင်္ခါရဥပါဒဝေယဓာမီနောဥပိစီဝနိရုဇာတိပေတာဥပသမောတုခောဆိုရဲ့ရသပြကုရမဟောတော်မူတဲ့ဒေသနာအရာပေါ့ယုံနာနမသင်္ခါရတရားဆိုတော့နောက်ဆုံးတနည်းကြတော့ပြည့်ပြည့်မြတ်တန်တော်ဓမ္မတာပဲဆိုတဲ့သဘောလေးဒီတာဥကကြီးနော်မှန်ပါလားဆရာတို့သူငါဆိုတာဖြင့်သူဝေယမရှိဒီနည်းတိုင်းပဲယုံနာနမဗုဒ္ဓအပြည့်ထုတ်ပြည့်မြဲတန်တော်ဓမ္မတာဖြစ်ပြရလျောစွာမလိုလေတဏိတော့အခါကြဗုဒ္ဓတရားမှာပဲလေတတိတာဥကယူရနော်မှန်ပါလားဆရာဒါကြောင့်တော်ပြားကြီးရဲ့ဂုံကျေးဇူးတွေနဲ့တော်ဘုရားကြီးသာသနာတော်မှာအထူးသဖြင့်စောက်ရှောက်လာတဲ့ကျေးဇူးတွေနဲ့ဆက်ဆက်ပြီးတော့ဝမ်းလဲအမတန်လေးစရာကောင်းအားလဲအမတန်ကြီးစရာကောင်းနော်မှန်ပါလားဆရာဒါကြောင့်အဲဒီပရိဒီဝဆိုတဲ့လောကမီးကြီးသိမ့်တဲ့လောက်သိမ့်ထိမ့်တဲ့လောက်ထိမ့်လို့တော်ဘုရားရဲ့ဂုံကျေးဇူးနှလုံးမူတော်အားဖြင့်သောသူကပြောတဲ့တော်ဘုရားကြီးတပူငါတို့လဲအတူသားလျင်၎င်းယုံနာဓမ္မသင်္ခါရသင်္ချာရှိသည်များခန္ဓာငါးပါးရှိသည်များနောက်ဆုံးတိကျထုတ်ပြေပြုံပြီးပြည့်စည်ခြင်းသာလဲဗုဒ္ဓဧကမလွဲ့အမြဲစီရမှာပဲဆိုတဲ့တတိတာကစိတ်ထားအမြဲအစေနှလုံးမြညာ